တင်းနဲ့တော့အဓိကတော့ကျွန်တော် AutoCAD အိမ်မှာလေ့လာနေရပေါ့လေ့လာနေနေကျောင်းတော့တက်ဖို့တယ်အခြေခံတူးတွေပေါ့ဒါပေမဲ့တိတ်မမမိတော့ YouTube မှာရှိုင်းနေဆရာ YouTube တွေ့တယ်ပေါ့YouTube ဆရာရဲ့ website တွေ့တယ် website တွေ့ပြီးတော့အဲ့ရနေလေ့လာပြတယ်လေ့လာပြပြီးတော့နောက်ပိုင်းကျ Facebook ကနေကြည့်လိုက်တော့အဲ့ပညာဒါနသင်တန်းလေးတွေ့တယ်ပေါ့အဲ့နဲ့ project အတွက်ပါလေ့လာမယ်ဆိုတော့ထပ်ပြီးတော့လေ့လာပြတာYouTube ကနေပြီးတော့လေအခုရဲ့ video တွေကနေပြီးတော့စာလေ့လာပြတယ် set star တွေပေါ့နော်အဲ့ဒီကနေပြီးတော့ဒီမှာဟိုမှာ Facebook မှာတွေ့လို့စာချိုင်းပြတာပါတိသွားတော့ဒီ project ဆွဲရတဲ့ပတ်သက်ပြီးတော့အသေးစိတ်ပို့သိပါ print ထုတ်တာနဲ့ပတ်သက်ပြီးတော့ကျွန်တော်ဟို YouTube မှာသင်တော့နည်းနည်းကျင်းနေအသက်လေးဆိုတော့တခြားခက်ခဲပေါ့ project တွေလုပ်နေရအဲ့ဟာလည်းဆက်မလုပ်ပြဘူးအဓိကတော့အဲ့ဟာတွေဆက်မလုပ်ပြတော့ကို project တွေရတော့ပိုကောင်းသွားတာပေါ့ဟိုလေကိုသိချင်တဲ့ဒီ project ဆွဲတော့မယ်ဆိုရင်လေဘယ်ကနေစပြီးတော့ကျတော့စပြီးတော့ပြင်ရမယ်ဆိုတဲ့အကြောင်းအရာတွေရောနောက်ဆုံးဟို print ထုတ်တဲ့အားတွေထိပါတော့ပေါ့နော်အကုန်လုံး၄ယောက်ပြောအကုန်လုံးအစုံဟုတ်AutoCAD နဲ့ပတ်သက်ပြီးညီမလေးဒီနောက်ပိုင်းရောဘာတွေဆက်ပြီးတော့အလုပ်ထဲမှာရောဘာလိုမျိုးပိုင်းတွေလုပ်ဖို့ရှိလဲဟုတ်ဟိုဒီမှာဆိုရင်ကျတော့လေညီမအခုလောလောဆယ် ID ဘိုင်းလုပ်နေရဆိုတော့ကြာလေလိုအပ်တဲ့ဟာတွေကိုကိုယ့်ဘက်ကနေပြီးတော့ modify လုပ်ပြီးတော့ပြင်ရမယ်ဟာဆွဲပြရမယ်ဟာမျိုးတွေတော့ပေါ့ဟုတ်ရှိပါတယ်ဟုတ်ကဲ့ကျေးဇူးပါနော်ဟုတ်ကဲ့ကျေးဇူးပါဆရာတရားတော့ဒီကျားတို့ MUC ထပ်ပြီးတော့ပြင်တာနဲ့လည်းလုပ်နိုင်ပါသေးထပ်ပြီးတော့သင်တန်းနေလည်းအများကြီးတိုးချဲ့နိုင်ပါသေးပါဆရာကျေးဇူးပါဟုတ်ကျေးဇူးပါ